ဒီနီလန်းလေးတွေကိုအသုံးပြုပြီးတော့ Microsoft Word မှာစာရွက်တွေကိုရွေးချယ်ပြီးတော့ပေါင်းခတ်လို့ရပါတယ်။ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်။ Microsoft Word software ပွင့်လာပြီဆိုရင်တော့ Blank Document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်။ Blank Document ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက် default အနေနဲ့ကျွန်တော်တို့စာရွက်လေးတစ်ရွက်ရောက်ရှိလာပါတယ်။ဒီတော့လက်ရှိကျွန်တော်တို့ယူထားခဲ့တဲ့စာရွက်က A4 စာရွက်လား legal စာရွက်လား letter စာရွက်တွေလားဆိုတာကိုကျွန်တော်တို့မသိရသေးတဲ့အတွက်ကျွန်တော်တို့အသုံးပြုမဲ့စာရွက် site လေးတွေကိုအရင်ဆုံးပြုပြင်ပြောင်းလဲပေးရမှာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ Microsoft Word မှာစာရွက် site တွေပြောင်းလဲခြင်းနဲ့ဆိုရင်တော့ layout တက်ထဲကနေပြီးတော့ site ဆိုတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့စာရွက် site လေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီမှာ A4 စာရွက်လေးနဲ့ပဲပြပေးမှာဖြစ်တဲ့အတွက် A4 စာရွက်လေးကိုရွေးချယ်လိုက်ပါမယ်။ orientation ဆိုတဲ့နေရာလေးမှာတော့စာရွက်ကိုအထောင်လိုက်လေးပဲလိုချင်တာဖြစ်တဲ့အတွက် portrait ဆိုတာလေးကိုရွေးချယ်လိုက်ပါမယ်။ margin ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့နမူနာပြပေးတာဖြစ်တဲ့အတွက်ပတ်ပတ်လေတစ်လက်မှရှိတဲ့1ဆိုတာလေးကျွန်တော်တို့ normal ဆိုတာလေးကိုကျွန်တော်တို့ရွေးထားလိုက်ပါမယ်ဒီတော့ DS စာရွက်လေးကကျွန်တော်တို့ margin တစ်လက်မှစီရှိနေတဲ့ A4 စာရွက်မျိုးစားလေးကျွန်တော်တို့ဖြစ်သွားမယ်ပေါ့နော်ဒီတော့ DS သင်ခန်းစာလေးမှာက Microsoft Word မှာစာရွက်တွေကိုရွေးချယ်ပြီးတော့မှပေါင်းခတ်တဲ့အပိုင်းလေးတွေဖြစ်တဲ့အတွက်ကျွန်တော်တို့နောက်ထပ်စာရွက်လေးအသစ်တစ်ရွက်ထပ်ပြီးတော့မှခေါ်ပေးရပါမယ်ဒီတော့စာရွက်အသစ်တစ်ရွက်ထပ်ပြီးတော့ခေါ်ချင်တဲ့ဆိုရင်တော့ keyboard ကနေပြီးတော့မှ control နဲ့ enter နဲ့ကိုနှိပ်ပြီးတော့နောက်ထပ်စာမျက်နှာအသစ်လေးတစ်ရွက်ထပ်ပြီးတော့ခေါ်လို့ရတယ်ဒီလိုမှကိုကမခေါ်တတ်ဘူးဆိုရင်တော့ insert တက်ထဲကနေပြီးတော့မှ blank page ဆိုတာလေးနှိပ်ပြီးတော့လဲခေါ်လို့ရတယ်အခုကျွန်တော်တို့ကဒီရဲ့သင်ခန်းစာလေးမှာကစာရွက်တွေကိုရွေးချယ်ပြီးတော့မှဘောင်ခတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ control enter နဲ့လဲစာမျက်နှာအသစ်တွေထပ်ပြီးတော့မခေါ်တော့ဘူး blank page ဆိုတာလေးနဲ့လဲမခေါ်တော့ဘူးဘယ်လိုလုပ်မလဲဆိုရင်တော့ကျွန်တော်တို့က layout တက်ထဲကနေပြီးတော့မှစာရွက်တွေကိုတခါတည်း page break ခွဲတဲ့အပိုင်းလေးတွေကနေပြီးတော့ဆက်သွားပါမယ်ဒါကြောင့်ကျွန်တော်တို့ break ထဲကနေပြီးတော့မှနောက်ထပ်စာမျက်နှာလေးအသစ်တစ်ရွက်ထပ်ပြီးတော့မှတိုးလာစေချင်တာဖြစ်တဲ့အတွက် session break ထဲကနေပြီးတော့မှ name page ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ် session break ထဲကနေပြီးတော့မှ name page ကိုနှိပ်လိုက်တဲ့နဲ့တပြိုင်နက်ဒီရဲ့ပထမစာမျက်နှာလေးနဲ့နောက်ထပ်အသစ်တိုးလာတဲ့စာမျက်နှာလေးတစ်ရွက်နဲ့ဒီနှစ်ခုကကျွန်တော်တို့က session break လောက်ထားတဲ့အတွက်တစ်ရွက်နဲ့တစ်ရွက်ကစာမျက်နှာတွေကကွဲနေမှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့ကရလာပြီဆိုရင်တော့ပထမစာမျက်နှာလေးမှာတော့ကျွန်တော်တို့ဘောင်းတွေမခတ်တော့ပါဘူးဒုတိယစာမျက်နှာလေးမှာကျွန်တော်တို့ကဘောင်းတွေခတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ design ဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်design တက်ထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာ page border ဆိုတာလေးတွေကျွန်တော်တို့ဝင်မယ် page border ထဲဝင်ပြီးတော့မှဘောင်းခတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်ဘေးလေးမှာ box ဆိုတာလေးကိုကျွန်တော်တို့ရွေးထားပါမယ်ဒီနေရာလေးမှာပုံမှန်အတိုင်းကနန်းဖြစ်နေပါလိမ့်မယ်ကျွန်တော်တို့ဘောင်းတွေခတ်မှာဖြစ်တဲ့အတွက် box ဆိုတာလေးကိုရွေးပေးထားမယ်ပြီးရင်တော့ကျွန်တော်တို့ဒီရဲ့ white ဆိုတဲ့နေရာလေးမှာကိုဘောင်ခတ်တဲ့ size အရွယ်အစားလေးကိုကြိုက်နေတဲ့ပုံစံလေးကိုရွေးချယ်ပြီးတော့ထားခဲ့လို့ရပါတယ်ပြီးသွားပြီဆိုရင်တော့ Microsoft Word software ထဲမှာ ready ပါပြီးသားရှိနေတဲ့ဘောင်းတွေကိုအလွယ်တကူယူသုံးမှာဖြစ်တဲ့အတွက်အောက်ဆုံးလေးမှာရှိနေတဲ့ add ဆိုတဲ့နေရာလေးမှာနန်းဖြစ်နေပါတယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ကဘောင်းတွေကိုကိုကြိုက်နေတဲ့ဘောင်းပုံစံလေးတွေဒီနေရာမှာတခါတည်းသူက ready လုပ်ပြီးသားလေးပါနေပါတယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်နေတဲ့ကိုအသုံးပြုမဲ့ဘောင်းပုံစံလေးကိုရွေးချယ်ပြီးတော့မှအသုံးပြုနိုင်မှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ဘောင်းမျိုးစားတွေအများကြီးပဲပါတယ်เนาะအဲ့ထဲကနေပြီးတော့မှကိုကြိုက်နေတဲ့ပုံစံလေးကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်ဟောဒီမှာကျွန်တော်တို့ကအခုလိုမျိုးဘောင်းပုံစံလေးကြိုက်ပါတယ်သူ့ကိုကျွန်တော်တို့ရွေးချယ်ခဲ့လိုက်တယ်အားလုံးကျွန်တော်တို့ကပြီးသွားပြီဆိုရင် okay တန်းပြီးတော့မှနှိပ်လို့မရပါဘူး okay နှိပ်လိုက်တာနဲ့တပြိုင်နက်စာမျက်နှာတွေအားလုံးကိုတခါတည်းသူကဒီဘောင်းလေးဝင်နေပါလိမ့်မယ်ကျွန်တော်တို့လိုချင်တာကမတူညီတဲ့စာမျက်နှာတွေမှာမတူညီတဲ့ဘောင်းပုံစံလေးတွေကိုစာရွက်တွေကိုရွေးချယ်ပြီးတော့မှတက်ချင်တာဖြစ်တဲ့အတွက်ဒီရဲ့ကျွန်တော်တို့ apply to ဆိုတဲ့နေရာလေးမှာပြင်ပေးရပါမယ် apply to ဆိုတဲ့နေရာလေးမှာ whole document ဆိုတာလေးဖြစ်နေပါတယ် whole document ရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့စာမျက်နှာတွေအားလုံးကိုတခါတည်းသူကဘောင်းတွေခတ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့လိုချင်တာကဒီစာမျက်နှာလေးတစ်ခုကိုပဲဒီရဲ့ဘောင်းလေးကျွန်တော်တို့ကခတ်ချင်တာဖြစ်တဲ့အတွက် whole document ဆိုတဲ့နေရာလေးမှာကလစ်တစ်ချက်နှိပ်ပြီးတော့မှthis session ဆိုတဲ့နေရာလေးကိုရွေးပေးထားပါမယ်ဒါလေးကျွန်တော်တို့ကရွေးချယ်ပြီးသွားပြီဆိုရင်တော့ okay လေးနှိပ်ကြည့်လိုက်မယ်ဟော okay နှိပ်လိုက်တာနဲ့တပြိုင်နက်ပထမစာမျက်နှာလေးမှာတော့ကျွန်တော်တို့ဘောင်းမခတ်တော့ဘူးဒုတိယစာမျက်နှာလေးမှာတော့ကျွန်တော်တို့ဘောင်းလေးဝင်လာတာကိုတွေ့ရပါတယ်ဒီတော့နောက်ထပ်ကျွန်တော်တို့ကစာမျက်နှာလေးထပ်ပြီးတော့တိုးလိုက်ပါဦးမယ်layoutထဲကနေပြီးတော့မှ
break ထဲကနေပြီးတော့ session break နှိပ်ပေးစွာလေးထပ်ပြီးတော့နှိပ်လိုက်ပါမယ်။နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ကတခါတည်းအပေါ်မှာလောက်ထားတဲ့ဘောင်လေးပါသူကဝင်လာပါတယ်။ဒီတော့အောက်မှာရှိနေတဲ့နံပါတ်3စာမျက်နှာလေးမှာတော့ဒီရဲ့ဘောင်ပုံစံလေးကျွန်တော်တို့ကမတက်ချင်တာဖြစ်တဲ့အတွက် design ဆိုတဲ့တက်ထဲကိုပြန်ဝင်မယ်။ page border ဆိုတဲ့ထဲကိုဝင်ပါမယ်။ပြီးရင်တော့ဒီနေရာမှာကျွန်တော်တို့က none ဆိုတာလေးကိုရွေးပေးထားပါမယ်။ပြီးပြီဆိုရင်တော့ကျွန်တော်တို့က apply to ဆိုတဲ့နေရာမှာ whole document ဖြစ်နေလို့ဆိုရင်တော့ this section ဆိုတာလေးပဲရွေးပေးထားမယ်။ okay လေးနှိပ်လိုက်တာနဲ့တပြိုင်နက်တတိယစာမျက်နှာလေးမှာဘောင်လေးကျွန်တော်တို့ကပျောက်သွားတာကိုတွေ့ရပါလိမ့်မယ်။ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်နံပါတ်4စာမျက်နှာလေးထပ်ပြီးတော့မှအသစ်တိုးလိုက်ပါဦးမယ်။၄ယောက်ထဲကနေပြီးတော့ break ထဲကနေ session break နှိပ်ပေးဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ်။ဒါဆိုရင်တော့နောက်ထပ်စာမျက်နှာလေးအသစ်တစ်ရွက်ထပ်ပြီးတော့မှတိုးလာပါတယ်။ဒီကကျွန်တော်တို့နံပါတ်4စာရွက်လေးမှာလည်းမတူညီတဲ့ဘောင်ပုံစံလေးထပ်ပြီးတော့တက်ချင်တာဖြစ်တဲ့အတွက် design ဆိုတဲ့တက်ထဲကိုဝင်ပေးမယ်။ page border ဆိုတဲ့ထဲကိုဝင်လိုက်ပါမယ်။ဒီမှာကျွန်တော်တို့ကဘောင်တွေခတ်မှာဖြစ်တဲ့အတွက် box ဆိုတာလေးကိုရွေးပေးထားပါမယ်။ဒီတခါတော့ကျွန်တော်တို့ကသူ့ရဲ့ဘောင်စတိုင်ပုံစံလေးတွေကိုကျွန်တော်တို့ကအခုလိုမျိုးပုံစံလေးယူသုံးလိုက်ပါမယ်။သူ့ကိုတော့ကျွန်တော်တို့က site ကို4ကြော်လောက်လေးကျွန်တော်တို့ရွေးခဲ့လိုက်ပါမယ်။ဟော color ဆိုတဲ့နေရာလေးမှာလည်းကိုကြိုက်နေတဲ့ color မျိုးစားလေးတွေကိုရွေးချယ်ပြီးတော့ထားခဲ့လို့ရတယ်။ကျွန်တော်ကတော့ဒီမှာက automatic ကိုပဲရွေးပေးထားပါတယ်။ဒါလေးပြီးသွားပြီဆိုရင်တော့ okay တန်းပြီးတော့နှိပ်လို့မရဘူး။ apply to ဆိုတဲ့နေရာလေးမှာ whole document ဖြစ်နေတယ်။ဒီနေရာမှာကျွန်တော်တို့က this section ကိုရွေးပြီးတော့မှ okay လေးနှိပ်ပေးပါမယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ်4စာမျက်နှာလေးမှာလည်းနောက်ထပ်မတူညီတဲ့ဘောင်ပုံစံလေးတစ်ခုထပ်ပြီးတော့ဝင်လာတာကိုကျွန်တော်တို့တွေ့ရပါတယ်။ဒီတော့ကျွန်တော်တို့လောက်ထားခဲ့တာလေးကပထမစာမျက်နှာလေးမှာတော့ဘောင်တွေမခတ်တော့ဘူး။ဒုတိယစာမျက်နှာလေးမှာတော့ဘောင်လေးခတ်ထားပါတယ်။တတိယစာမျက်နှာလေးမှာလည်းဘောင်မခတ်တော့ဘူး။စတုတ္ထစာမျက်နှာလေးမှာတော့ကျွန်တော်တို့နောက်ထပ်မတူညီတဲ့ဘောင်လေးခတ်ထားတာကိုတွေ့ရပါတယ်။ဒီတော့အခုလက်ရှိစာရွက်တွေကအထက်အောက်ကျွန်တော်တို့အနေထားကြီးဖြစ်နေပါတယ်။စာရွက်တွေကိုကျွန်တော်တို့ကဘေးလိုက်ရှင်ပြီးတော့မှကြည့်ကျင်နေဆိုရင်တော့ view ဆိုတဲ့တက်ထဲကိုဝင်ပြီးတော့မှ vertical ဖြစ်နေတာလေးကိုကျွန်တော်တို့ဒီမှာ side to side ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်တယ်ဆိုရင်တော့စာရွက်လေးတွေကအခုလိုမျိုးဘယ်ညာကျွန်တော်တို့ဘေးလိုက်လေးရှင်ပြီးတော့ပြပေးသွားပါလိမ့်မယ်။ keyboard ကနေပြီးတော့မှ control လေးကိုလက်ကဖိမောက်ရဲ့ဘေးလုံးလေးလှိမ့်ပြီးတော့မှစာရွက်ကိုမြင်ကွင်းလေးချုပ်ကြည့်လိုက်တယ်ဆိုရင်တော့အခုလိုမျိုးပုံစံလေးအတိုင်းကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်။ပထမစာရွက်မှာတော့ဘောင်မခတ်ဘူး။ဒုတိယစာရွက်မှာဘောင်လေးပါတယ်။တတိယစာရွက်မှာဘောင်မခတ်ဘဲနဲ့နောက်ထပ်ကျွန်တော်တို့နောက်ဆုံးစာရွက်လေးမှာမတူညီတဲ့ဘောင်ပုံစံလေးခတ်ပြီးသားလေးကျွန်တော်တို့ရရှိသွားတာကိုတွေ့ရပါလိမ့်မယ်။ဒါဆိုနားလည်လောက်မယ်လို့ထင်ပါတယ်။ဒါကတော့ Microsoft Word software ထဲမှာစာရွက်တွေကိုရွေးချယ်ပြီးတော့မှဘောင်ခတ်လို့ရနိုင်တဲ့နည်းလမ်းလေးတွေဖြစ်ပါတယ်။အားလုံးအတွက်ရန်အသုံးဝင်မယ်လို့ထင်ပါတယ်။ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါ။အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်။အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word software ထဲမှာစာရွက်တွေကိုရွေးချယ်ပြီးတော့မှအခုလိုမျိုးမတူညီတဲ့ဘောင်လေးတွေကိုကိုယ်တိုင်ခတ်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာ။ဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ